အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့တနင်္ဂနွေနေ့ညကကစားသွားတဲ့အီတလီ Serie A ပွဲစဉ်မှာတော့လက်ရှိချန်ပီယံ Juventus က Sampdoria ကို3ဂိုးပြတ်နေနိုင်တယ်ဆိုတော့ဒီပွဲမှာဂိုးသွင်းနိုင်ခဲ့တဲ့ Cristiano Ronaldo ဟာဂိုးပေါက်ကန်သွင်းမှု10ချိန်ထိပြုလုပ်ခဲ့တယ်ဒါဟာဒီနေ့ရာသီဥရောပထိပ်တန်းလိ5ခုရဲ့ sofa မှာအများဆုံးစွမ်းဆောင်ခဲ့တာအဲ့ဒီပွဲမှာ Ronaldo အတွက်တဂိုးရခဲ့တဲ့အတွက် Ronaldo ဟာသူ့ရဲ့ကစားမဘဝစတင်ခဲ့တဲ့2002-2003 ရာသီကနေလက်ရှိရာသီထိဘောလုံးရာသီ19ရာသီစတိုက်ဂိုးသွင်းနိုင်တဲ့ကစားမအဖြစ်မှတ်တမ်းဝင်လာခဲ့တယ်ပြီးခဲ့တဲ့နှစ်ကစီးရီးမှာဒီ top goal scorer ဆုကို200ရာသီစတိုက်လွဲချိုခဲ့တဲ့အတွက်ဒီနေ့ရာသီဟာသူ့အတွက် top goal scorer ဆုဂိုးအများဆုံးသွင်းနိုင်တဲ့ရွှေမနက်ဆုကိုအဓိကပြစ်မှတ်ထားနေတယ်လို့လည်းဆိုထားတယ်ပရီးမီယာလိဂ်ကဒီတစ်ပတ်အတွင်းစနေတင်းဂရီ2ရက်ထဲကိုပွဲ8ပွဲကစားတဲ့အခါမှာစုစုပေါင်းသွင်းဂိုး39ဂိုးဒီသွင်းခဲ့တယ်ဒါဟာဒီတစ်ပတ်ကစားခဲ့တဲ့ပွဲမှာပယ်နယ်တီတွေလည်းများတယ်ဗျပယ်နယ်တီက5ချိန်အနီးက4ချိန်ပေးရတယ်ပရီးမီယာလိဂ်ရဲ့ one of the world record တစ်ခုဖြစ်တဲ့ဒီ10ပွဲအတိုင်းအတာဆိုရင်တော့အများကြီးပြောင်းလဲသွားနိုင်ပေမဲ့ပရီးမီယာလိဂ်ရဲ့ဆယ်စုနှစ်တွေတော်တော်လေးကိုဂိုးသွင်းနိုင်တဲ့ပွဲအဖြစ်မှတ်တမ်းဝင်တယ် Everton က 5-2 နဲ့ West Brom ကိုနိုင်ပြီးတော့ Leeds United က Fulham ကို 4-3 နဲ့နိုင်တယ် Manchester United ကအိမ်ကွင်းမှာ Crystal Palace ကို3ဂိုးနဲ့ရှုံးပြီးတော့ Arsenal က2ဂိုးနဲ့ West Ham ကို London Derby မှာနိုင်တယ်နောက် Tottenham က Southampton ကွင်းမှာ5ဂိုး2ဂိုးနဲ့နိုင်ပြီးတော့ Newcastle ကအင်ကွင်းမှာ Brighton ကို3ဂိုးပြတ်နဲ့ရှုံးပါတယ်နောက် Chelsea ကတော့ Liverpool ကို2ဂိုးပြတ်နဲ့ရှုံးပြီးတော့ Leicester City က4ဂိုး2ဂိုးနဲ့ Burnley ကိုနိုင်လို့ဇယားထိပ်ကိုတက်လာခွင့်ရပြီဘာဆိုနာအသင်းကကစားမတွေတဖြုတ်ဖြုတ်နဲ့ထွက်နေတဲ့အချိန်သူတို့ရဲ့လူငယ်နောက်ခံလူထိုဒီဘိုကိုပြင်သစ်ကလပ် Rennes နဲ့နာပိုလီအသင်းနှစ်သင်းကခေါ်ဖို့လုပ်နေတယ်ဒီကစားမလေးကပြီးခဲ့တဲ့ရာသီတုန်းကဘာဆိုနာကထွက်ပြီးရှော့ကမှာအငှားသွားကစားခဲ့တာအခုသူပြန်လာခဲ့ပေမဲ့ရိုနယ်ကူမန်ကသူ့ရဲ့အနာဂတ် future မရှိဘူးဆိုပြီးတော့အဲ့ဒီအသက်20ရွယ်ရှိတဲ့စပိန်နောက်ခံလူလေးကိုပြောတဲ့အခါမှာသူ့အနေနဲ့ Everton အသင်းကလည်းစိတ်ဝင်စားလို့ဘာဆိုနာဘက်ကထိုက်တန်နဲ့ပြောင်းရွှေ့ခြင်းကြရင်ရောင်းမယ်လို့ပြောထားပါတယ်ဒီနေရာမှာဘာဆိုနာပေးသက်တွေမကြေမချမ်းဖြစ်နေတဲ့ကိစ္စတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ပြီးခဲ့တဲ့ရာသီမှာလုံးဝကိုထွန်းတောက်လာပြီးခြေစွမ်းအရန်ပြနိုင်ခဲ့တဲ့လာမာစီယာအကယ်မီထွက် Ricky Puig တို့ရဲ့ကစားမလေးကို Ronald Koeman ကသူ့ရဲ့ plan ထဲမှာမပါဘူးလို့ပြောခဲ့တဲ့အပေါ်ဘာဆိုနာပေးသက်တွေဒေါသထွက်နေကြသလိုကစားမကိုယ်တိုင်ကလည်းဘလို့ပဲဖြစ်နေပါစေသူ့အနေနဲ့ဒီသင်းမှာဆက်ရှိမယ်လို့ပြောထားတယ်ရိုနယ်ကူမန်ကတော့သူဟာငါ့ရဲ့ plan မှာမပါဘူးဆိုထားတဲ့သူကအငှားထွက်ကစားတဲ့ပုံမှန်နေရာမရဘူးဒါကြောင့်မင်းအငှားထွက်သွားကစားရမယ်လို့ပြောထားပေမဲ့ကစားမဘက်ကလည်းဘလို့ပဲရိုနယ်ကူမန်ကပြောသူ့အနေနဲ့ဘာဆိုနာသင်းမှာဆက်နေပြီးတော့ပုံမှန်နေရာရတဲ့ထိတိုက်ပွဲဝင်သွားမယ်လို့ပြောထားတယ်ဗျနောက် Real Madrid အသင်းရဲ့ Zinedine Zidane ကတော့ La Liga ရဲ့အဖွင့်ပွဲအဖြစ် Real Sociedad ကိုဂိုးမရှိသေးကြတယ်အဲ့ပွဲမှာReal ဘက်ကအားနည်းမှုတွေအားသာချက်တွေအများကြီးရှိခဲ့ပေမဲ့ Zidane ကတော့ဒီပွဲတည်ကြတဲ့အပေါ်ကိုသူ့တင်းရဲ့ performance ကိုတော့ကျေနပ်တယ်အဓိကကစားပုံကောင်းတယ် performance ကောင်းပေမဲ့သူတို့တခုပဲ missing ဖြစ်ခဲ့တယ်အဲ့ဒါကအနိုင်ရနိုင်မဲ့တွင်းဂိုးကိုမသွင်းနိုင်ခဲ့တဲ့အတွက်သူ့အနေနဲ့အဲ့တခုကိုတော့မချင်မရဲဖြစ်ခဲ့တယ်ပေါ့ဒါပေမဲ့တပွဲလုံး overall performance ကိုသူကျေနပ်တယ်လို့တော့သူပြောထားတယ်ဒီပွဲမှာ Real Madrid ရဲ့လူငယ်ကစားမလေး Martin Odegaard ပေါ့ဒီကစားမကို Real ခေါ်ထားတာ2014-15ခုနှစ်တည်းကခေါ်ထားတာအခု2020မှာမှသူအနေနဲ့နောက်ထပ်တစ်ချိန်ထပ်ကစားခွင့်ရမယ်အဲ့တုန်းက2015ခုနှစ်တုန်းကမေလာအတွင်းမှာ Cristiano Ronaldo နဲ့လူစားလဲတဲ့အခါမှာ Real Madrid တဲ့ပထမဆုံး debut ပွဲကစားခွင့်ရတယ်အဲ့ဒီနောက်ပိုင်းမှာသူအငှားတွေတောက်လျှောက်သွားကစားရင်ကပြီးခဲ့တဲ့ရာသီမှာ Real Sociedad မှာတော်တော်လေးကိုကောင်းတယ်အခု Zidane က2နှစ်အငှားချထားတာကိုပြန်ခေါ်ပြီးတော့ Real အသင်းရဲ့ပထမဆုံးပွဲမှာပဲ first choice အဖြစ်သုံးခဲ့တယ် Odegaard အနေနဲ့တော့အခုလောလောဆယ်မှာသူ့အနေနဲ့ပွဲထွက်ကွယ်စားခွင့်ရတယ် Real Madrid ကစားမဘွားကိုစတင်ခွင့်ရတဲ့အတွက်အလွန်ပဲကျေနပ်မိတယ်လို့ပြောထားတယ်ပရီးမီယာလိမှာဟိုတနေ့က Chelsea ကလက်ရှိချန်ပီယံလီဗာပူးကို2ဂိုးပြတ်နဲ့ရှုံးသွားတယ်တယောက်ရော့တာကပွဲအပြောင်းလဲဖြစ်သွားတယ်လို့လမ်ဘတ်ပြောထားပေမဲ့အာလန်ရှီယာကတော့ Chelsea အနေနဲ့ပရီးမီယာလိစူဖလားကိုချင်းချောက်ခြင်းနဲ့အဓိကအသင်းဖြစ်ဆက်ရှိခြင်းနဲ့ချန်ပီယံဆုကိုမျှော်လင့်နေဆိုရင်လက်ရှိဂိုးသမားနဲ့ဘလို့မှအလုံးမဖြစ်ဘူးလို့သူပြောထားတယ်ပြောချင်တာက Chelsea ကအခုကပ်ပါရီဇာဘလာကာကအဲ့ပွဲမှာအမှားကျူးလွန်ခဲ့ပြီးတဲ့အခါမှာတကယ့်ကို crucial အမှားဖြစ်သွားတဲ့အခါမှာလီဗာပူးဘက်ကဆာရီယိုမာနီတွင်းလိုက်ပြီးတဲ့အခါမှာပွဲကပြီးတဲ့လောက်ဖြစ်သွားပြီဆိုတော့ Chelsea အသင်းကလက်ရှိနေထားရဒီဂိုးသမားကပ်ပါရီဇာဘလာကာကိုလမ်ဘတ်ကတော့သူ့အနေနဲ့ support လုပ်ပေးမယ်ဂိုးသမားကအများကြီး support လုပ်ဖို့နဲ့ confidence ပြန်ရဖို့လိုအပ်နေတယ်ဆိုတော့ပွဲပြီးမှာဝန်ခံပြောကြားခဲ့တယ်အဲ့ဒီပွဲမှာပါဝင်ကစားခွင့်မရတဲ့နောက်ခံလူ Rudiger ကလည်းလက်ရှိမှာ Chelsea ကထွက်မယ်ပါမယ်နဲ့သတင်းတွေထွက်နေတယ် Rudiger ရဲ့အနာဂတ်ကိုတော့လမ်ဘတ်ကညှင်းဆိုထားပေမဲ့ Rudiger အနေနဲ့တကယ်လို့ပုံမှန်ကစားခွင့်မရဘူးဆိုရင်သူ့အနေနဲ့အသင်းပြောင်းဖို့စဉ်းစားကောင်းစဉ်းစားမယ်ဆိုပြီးတော့သတင်းတွေမှာထွက်ထားသလိုဒီ28နှစ်အရွယ်ရှိတဲ့ German နောက်ခံလူဟာလက်ရွေးစင်အသင်းအတွက်ပါထိခိုက်သွားနိုင်တဲ့အတွက်ကြောင့်သူ့အနေနဲ့အပြောင်းလဲလုံကောင်းလုံနိုင်ပွဲရှိတယ်ဆိုပြီးတော့မီဒီယာတွေမှာတော့ဖော်ပြထားတယ်ဒီကြားထဲမှာ Chelsea က Thiago Silva လည်းကြံသေးတဲ့အတွက်ကြောင့်
သူ့ရဲ့အလားအလာလဲမရေရာမသေးချာမှုတွေဖြစ်နေတယ်နောက်တစ်ခုကအခုလက်ရှိမှာ Chelsea က Chelsea ပြည်သက်တွေနောင်တရတဲ့အကြောင်းအရာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့လူငယ်ကစားမတွေကိုတိတ်တံမှုထားလို့မရှိဘူးအမြဲတမ်းအငှားချတယ်ရောင်းချတယ် Chelsea မှာလူငယ်ကစားမတွေအများကြီးရှိတယ်တချို့ report တွေမှာဆိုယာနဲ့ချီတောင်ဒီအငှားချထားတာအဲ့ကစားမတွေကတယောက်ဖြစ်တဲ့ Lamptey ပေါ့လမ်ဘတ်ကအားကြခဲ့တဲ့ကစားမလေးဒီကစားမလေးကအသက်16နှစ်ပဲရှိတယ် Brighton ရဲ့ညာတောင်မှာကစားတာတကယ့်ကိုကောင်းတဲ့တကယ့်အရေးချင်းရှိတဲ့ကစားမလေးလူအကောင်သေးသေးလေးနဲ့အရန်ကိုဘိုးကျိုးနှက်တဲ့အတက်ကီအရန်ကောင်းတဲ့ဒီလူငယ်ကစားမလေးကို Chelsea ကပြီးခဲ့တဲ့ January ကမှ Brighton ကိုအသက်16နှစ်ပဲရှိတဲ့ Charlie လေးကိုသူတို့ရောင်းခဲ့တာပေါင်9သန်းပတ်ဝန်းကျင်ပဲရှိတယ် Chelsea ပြည်သက်တွေက social media တွေမှာ Chelsea ရဲ့ option ကိုမေးတဲ့အခါမှာ Chelsea ကအဲ့ဒီကစားမကိုရောင်းချတော့ကBrighton ကိုပြန်ခေါ်လို့ရတဲ့စာချုပ်မျိုးကိုထည့်သွင်းထားခြင်းမရှိဘူးလို့သိရတဲ့ကြောင့် Chelsea ပြည်သက်တွေတော်တော်လေးကိုဒေါသထွက်သွားတယ် Chelsea အသင်းရဲ့အသင်းကောင်းဆောင် Azpilicueta ကအသင်းမှာဆက်ရှိမယ်အသင်းကောင်းဆောင်ဖြစ်ဆက်ရှိမယ်သူဟာ club ရဲ့ captain ဖြစ်ဆက်ရှိမယ်လို့ပြောထားတယ်အခု Azpilicueta ကအခုကစားခဲ့တဲ့နှစ်ပွဲသလုံးမှာသူ့အနေနဲ့ Chelsea အသင်းမှာပါဝင်ခွင့်မရဘဲနဲ့ Reece James ကနေရာရလာတဲ့အတွက်ကြောင့်ရေရှည်မှာသူ့ရဲ့အနာဂတ်လည်းသူလည်းပျောက်ဆုံးသွားတဲ့အနေအထားမျိုးရှိနေတယ် Arsenal အသင်းကိုကြည့်ရင် Arsenal အသင်းကသူတို့ရဲ့နောက်ခံလူ Mustafi ကိုစီးရီက Lazio နဲ့နာပိုလီအသင်းတွေကခေါ်ကျင်နေတယ်နာပိုလီကတော့ဆိုကရာတစ်ကိုခေါ်နေတာတော်တော်လေးကိုနီးစပ်နေပြီ agreement ရပြီလို့တချို့ report တွေမှာဖော်ပြထားပေမဲ့ Mustafi ကိုပါသူတို့ထပ်ခေါ်ကျင်တယ်အဓိကကတော့ခူလီဘာလီကိုထုတ်မယ်ဆိုတဲ့သဘောပဲဗျဒါပေမဲ့ Lazio ကလည်း Champions League ဝင်ခွင့်ရထားတဲ့အတွက်သူတို့အနေနဲ့ Mustafi ကိုခေါ်ကျင်တယ်သူတို့ Arsenal ကိုယ်တိုင်ကအဲ့ဒီကစားမနှစ်ယောက်ဆုံးကိုရောင်းကျင်တဲ့အခါမှာ City Club တင်ဘက်ကတရားဝင်ကမ်းလှမ်းပြီးဆိုတော့ Arsenal ဘက်ကလက်ခံဖို့အသင့်ရှိတယ်ဆိုပြီးပြောထားတယ်ချိန်ထဲမှာ Arsenal ရဲ့ဒီကွင်းလေကစားမ Lucas Torreira ကိုဒီ Atletico Madrid ရဲ့နီးပြ Diego Simeone ကပြီးခဲ့တဲ့2ရက်လောက်ကဆက်သွယ်ပြီးတော့ခေါ်ဖို့ကြိုးပမ်းခဲ့တယ်လို့ဖော်ပြထားတယ်လက်ရှိသတင်းတွေအရလဲ Atletico Madrid ဟာ Arsenal ကစားမကိုအငှားနဲ့ခေါ်ဖို့အရင်ကမ်းလှမ်းတယ်ရာသီကုန်မှာအပိသက်စာချုပ်ချုပ်ဆိုမယ်ဆိုတဲ့ကမ်းလှမ်းမှုမျိုးဒါပေမဲ့ Arsenal အသင်းဘက်ကAtletico တောင်းဆိုတဲ့ကာလမှုကိုပယ်ချလိုက်တယ်မင်းတို့အနေနဲ့လိုချင်ရင်အပိသက် cash နဲ့ခေါ်ရင်ခေါ်ငွေသားပေးရင်ပေးမပေးလို့ရှိရင် Thomas Partey နဲ့ငါတို့အလဲလဲလွတ်ဖို့ဒီသဘောတူမယ်ဆိုရင်တော့ငါတို့ခွင့်ပြုမယ်လို့ပြောထားတယ်ဆိုတော့အခု Lucas Torreira ကဒီ24နှစ်ရှိတဲ့သူ့ကို28နှစ်ရှိတဲ့ Thomas Partey နဲ့ Arsenal ကလဲကျင်တယ်လိုအပ်တဲ့ပြောင်းရွှေ့ခြင်းကိုတော့ Arsenal ကထပ်ပေးမယ်ဆိုတဲ့သဘောမျိုးနောက်ဒီကမှာ Hassan Aouar ကလည်းလက်ရှိ Arsenal နဲ့ 50-50 ပဲပြအခုလောလောဆယ်မှာ Hassan Aouar ကလည်းနောက်ဆုံးချိန်ထိ target ထားနေစေပါနောက် Liverpool သင်းက Portuguese ကစားမတွေကြီးတတိုင်းတိုင်းတပြုတ်ပြုတ်ခေါ်နေတဲ့ Wolverhampton အသင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့ကွင်းလက်ကစားမ Oxlade Chamberlain ကိုလုံးဝရောင်းချမှာမဟုတ်ဘူးလို့ပြောထားတယ် Chamberlain ကအသက်29နှစ်ရှိပြီး Liverpool မှာဒဏ်ရာပြဿနာတွေဒါမရှိရင်တကယ်အရေးပါတဲ့ကစားမ first choice မဟုတ်ရင်တော့မှသူကအရန်ကဝင်လာရင်တော့မှပွဲထွက်ခွင့်ကစားခွင့်အမြဲတမ်းရတယ်တခါကျရင်သူ့ကိုစမ်းပြီးတော့ပွဲထွက်ကစားခွင့်ပါသုံးပေးတဲ့ကစားမအဖြစ်ခြေစွမ်းပြနေတယ်အခု Diego Jota ရောက်လာပြီး Thiago Alcantara ရောက်လာတဲ့အခါမှာသူ့အနေနဲ့ပုံမှန်နေရာပျောက်ဆုံးသွားတဲ့အတွက်ကြောင့်မရေရာတဲ့အခြေအနေကိုမူတည်ပြီးတော့ Wolf ကခေါ်ဖို့ကမ်းလှမ်းတာပါWolf ကအခုဘာစီလိုနာရဲ့နောက်ခံလူ Semedos ကိုပေါင်35သန်းနဲ့သဘောတူညီရပြီးခေါ်ယူဖို့9နှစ်စာချုပ်နဲ့ချုပ်ဆိုလိုက်ပြီးအခု Liverpool က Thiago Alcantara ကို Jurgen Klopp ကအဲ့ပွဲမှာဆော့ဆော့စီသုံးသွားတဲ့အဓိကအရွေးချက်ကကစားမက training session အရန်နဲနေတဲ့အချိန်တစ်ဖက်မှာအသင်းကောင်းဆောင် Jordan Henderson ဒဏ်ရာရသွားတဲ့အတွက် Thiago Alcantara ထည့်သွင်းလိုက်တာအထူးသဖြင့်တယောက်ရော့ထားတဲ့အသင်းကိုသူ့အနေနဲ့ကောင်းကောင်းကစားနိုင်မှန်းသိလို့သူ့အနေနဲ့ထည့်လိုက်တာပေါ့အဲ့ပွဲမှာ Thiago ဟာ45မိနစ်တည်းမှာစုစုပေါင်းဘောလုံး passing complete ဖြစ်တာ85ကြိမ်ရှိတယ်ဒါဟာဘလောက်ထိများလဲဆိုရင် Chelsea ကစားမတွေတပွဲလုံးကစားတာရဲ့ passing ရဲ့18ကြိမ်ပိုများလို့ဒီလက်ရှိဘောလုံးလောကရဲ့ static တွေ data အချက်လက်တွေကိုစုဆောင်းတဲ့ Opta ဆိုတဲ့ data analyze လုပ်တဲ့ company က research လုပ်တာက2003-2004ပေါ့အဲ့နောက်ပိုင်းမှာပထမဆုံးကြိမ်ဒီလောက်ထိအများဆုံးတစ်ပိုင်းနဲ့အများဆုံးစွမ်းဆောင်နိုင်တဲ့ကစားမဖြစ်မှတ်တမ်းဝင်ခဲ့တယ်ဆိုတော့ Liverpool တက်တော့သူတို့ကစားမဟာတကယ်ကိုရွှေကစားမဖြစ်လုံးဝကိုဝမ်းသာကြည်နက်လျက်ရှိနေပါတယ်အထူးသဖြင့် Liverpool ပြည်သက်တွေတော်တော်လေးသဘောကျနေလို့ပြိုင်ဘက်ပြည်သက်တွေကလည်းလိုချင်တတတာဖြစ်နေတာပါ Tottenham Hotspur က Leicester City နဲ့အပြိုင်တရုတ် Super League ကလပ် Beijing Guoan ကတောင်ကိုရီးယားနောက်ခံလူ Kimကိုခေါ်ဖို့လုပ်နေတယ် Spurs ကအခုလောဆယ်မှာခံစီမှုတယောက်ကိုလိုချင်သေးတယ်စပါးအနေနဲ့အခုလက်စတာနဲ့အပြိုင်ဘီဂျင်းဂူအန်ရဲ့ကစားမကိုသူတို့စောင့်ကြည့်နေတယ်ချိန်ထဲမှာဂျိုစီမိုညိုကDaniel Levy အနေနဲ့သူ့ကိုနောက်ဆုံး chance တစ်ခုအနေနဲ့တိုက်စစ်မှုတယောက်လောက်ကလပ်တင်းကဈေးကွက်မကုန်ခင်မှာခေါ်ခဲ့ပါဆိုပြီးတောင်းဆိုထားတယ်ဆိုတော့ Daniel Levy ကအခု Tottenham Hotspur ပြန်လဲတောင်းတင်းလာဖို့အတွက်
မော်ရီညိုတောင်းဆိုထားတဲ့ကစားသမားတွေကိုဖြည့်ဆည်းပေးထားတယ်ဒါပေမဲ့တိုက်စစ်မှုတယောက်ရမလားမရမလားဆိုသူတို့အနေနဲ့စောင့်ကြည့်ရမယ်နောက်မန်ချက်စတာစီးတီးကအခုဒီဆဗီယာရဲ့နောက်ခံလူခွန်တေးကိုအားလုံး agreement ဖြစ်ပြီးတော့ပါဆဗီယာကအိုက်ကန်လမှုကိုပြန်ပြီးတော့ညှင်းလိုက်တယ်စောပိုင်းတော့ကတော့ဒန်ဒီဖြစ်ပြီးပေါ့ဗျာဆဗီယာဘက်ကလက်ခံပြီးပါမင်းနဲ့စပိန်သတင်းသားတွေမှာအတိလင်းဖော်ပြထားပေမဲ့အခုကလပ်တင်းဘက်ကထွက်လာပြီးတော့စီးတီးဘက်ကကန်လန်နဲ့ယူရိုတန်း90ကိုညှင်းဆန်ပယ်ချလိုက်တယ်ပြောချင်တာကဘာလဲဆိုတော့စီးတီးကိုရောင်းတာတော့ရောင်းမယ်ဒါပေမဲ့ပြောင်းရွှေ့ခြင်းမြင့်မာနဲ့ရောင်းမယ်တဘောဆိုတော့မန်ချက်စတာစီးတီးလိုတဲ့ကစားသမားကိုဆဗီယာကဈေးများများနဲ့လိုချင်တာပေါ့အခုလို့ဆိုမှာတော့တန်း90နဲ့ညှင်းထားပေမဲ့ယူရိုတန်း60 65တန်းလောက်ဆိုတော့ agreement ဖြစ်နိုင်တယ်ဒါပေမဲ့စီးတီးဘက်ကတော့ယုံကြည်နေတဲ့ကစားသမားနဲ့သဘောတူညီမှုရပြီးလောက်ခလာစား9နှစ်စာချုပ်အားလုံးအကူအကျသွားပြီစီးတီးအနေနဲ့တကယ်လို့အဲ့အပြောင်းရွှေ့တာမဖြစ်ခဲ့ဘူးဆိုရင်တော့နာပိုလီရဲ့ခူလီဘာလီကိုတော့ပြန်ခေါ်မယ်လို့ပြောထားပေမဲ့အခုကစားမ2ယောက်စလုံးကိုလည်းသူတို့အနေနဲ့ခေါ်နိုင်တယ်လို့ပြောထားတယ်အဓိကဂျွန်စတုန်းတို့အရစ်ကာဆီယာတို့လိုကစားသမားတွေနောက်အော်တာမန်တီတို့လို3ကစားသမားတွေကိုထောက်နိုင်တယ်ဆိုရင်တော့ခုနကစားသမား2ယောက်စလုံးကိုစီးတီးဘက်ကခေါ်သွားဖို့ရှိတယ်ဖတ်ကွာလီယိုလာကိုနိုင်ကပလန်ထားနေတယ်ဒါပေမဲ့မဖြစ်မနေတယောက်တော့ခေါ်မယ်တကယ်လို့အဆင်ပြေ2ယောက်စလုံးကိုခေါ်မယ်ဆိုတဲ့ပုံစံပြနောက်မန်ချက်စတာယူနိုက်တက်ကလည်းကစားသမားမွယ်လို့ pressure ဖြစ်နေတဲ့အချိန်ဝတ်ဖို့အသင်းရဲ့တောင်မန်ကစားသမားမိုင်လာဆာကိုတရားဝင်ခေါ်ယူဖို့ကြိုးပမ်းနေပြီဒီနေရာမှာဝက်ဖို့ကတော့ချက်ချင်းပဲပြောထားတယ် United ကမင်းတို့လိုချင်နေဆိုရင်ပေါင်တန်း40ကအနည်းဆုံးပေးရမယ်ဖြစ်နိုင်ရင်တန်း40တောင်ပိုတောင်းမယ်ဆိုတဲ့ပုံစံမျိုးပြနောက်ဂျာမန်ဘက်ကလာတဲ့သတင်းတပုတ်ပေါ်ဂျာမန်ဂျာနယ်လစ်ဖြစ်တဲ့ Kevin Hatchau ဆိုတဲ့သူက Bundesliga ရဲ့ဂျာနယ်လစ်ပြ Borussia Dortmund ဟာ Manchester United လိုချင်တဲ့ဂျီဒန်ဆန်ချိုကိုလုံးဝကို lower price နဲ့ရောင်းမှာမဟုတ်လို့ယူရိုတန်း120ပေါင်108တန်းနောက်ဆုံးဈေးသတ်မှတ်ထားတယ်တကယ်လို့အဲ့ဒါမှမဟုတ်ဘူးဆိုရင်တော့သူတို့နဲ့လုံးဝမရောင်းဘူးဖြစ်နိုင်ရင်သူတို့ကဈေးတောင်ထပ်တင်ပြီးတော့ဆန်ချိုကိုမရောင်းချင်တဲ့အတွက်ကြောင့်ဈေးတောင်ထပ်တင်ဖို့တော့မှ Manchester United အနေနဲ့တော်တော်ကိုခက်ခဲနေတဲ့အခုလောဆယ်မှာ social တောင်းဆိုထားတဲ့ကစားသမားတွေ United နဲ့အတူတူပြင်ဆင်တဲ့ကစားသမားတွေကဘယ်သူဖြစ်မလဲ Alex Telles ရဲ့အပြောင်းရွှေ့ကလည်းတိုင်ပတ်နေတယ် agreement ရပြီးအားလုံး okay ပြီးတော့မှ Alex Telles ကို United ကသူပြင်အဒူကပေးချင်တာကပေါ်တိုကပေါင်နဲ့ဆိုရင်18တန်းပြဒါပေမဲ့ Manchester United ဘက်ကအဒူကဘာပြောလဲဆိုတော့ဒါအရန်ကိုများတယ်29နှစ်လည်းရှိပြီးစာချုပ်လည်းတစ်နှစ်ကျန်တဲ့ကစားမအတွက်ပေါင်18တန်းဟာအရန်များတယ်ဆိုပြီးအဒူကပယ်ချထားတယ်သူတို့ကတော့10တန်းနဲ့17တန်းပတ်ဝန်းကျင်လောက်ပဲပေးချင်တဲ့သဘောသူတို့ဒါကလည်းစပ်ပြီးညှိနှိုင်းနေတယ်ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့စီစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါဗျ